မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီအဇာဘလာတ္တောဟာမှစံတော်ရောစံနေတော်မူစဉ်မြတ်စွာဘုရားရှင်ရဲ့ဒီတန်္ဍာမဒီတရားတော်ကိုအလေးအမြတ်ပြုပ်ပို့ရံအတွက်အကြံတော်ဖြစ်တယ်။ဘလို့ဖြစ်နေလဲဆိုတဲ့အခါကျတော့သူရောမှာယူးချေယူးသေးပြီးတော့နေရမဲ့ပုဂ္ဂိုလ်ဒါမှမဟုတ်ရင်သူတစ်ပါးထံမှာသူတစ်ပါးတွေကိုယူးသေးကျွံ့မှုမပြုတ်ပဲနဲ့ ယုသေးကျွန်းနုံရမယ်သူမရှိပဲနဲ့လောကမှာနေထိုင်ရတာတော့ဆင်းရဲခြင်းပဲဘယ်သူ့ကိုမှစိုးလေးစားရမယ်ပုဂ္ဂိုလ်တူတယောက်ကတော့ရှိကိုရှိမှပဲလောကမှာလေးစားရတဲ့ကိုက40ယုသေးပြွရမယ်ပုဂ္ဂိုလ်မရှိပဲနဲ့နေထိုင်ရတာတော့အမတန်ဆင်းရဲပင်ပန်းနေဒါကြောင့်ဖင်းရဲ့ပင်ပန်းတဲ့အတွက်ကြောင့်ဒီယုသေးကျွန်းနုံမှုမရှိပဲနဲ့နေထိုင်ရတာငါတော့ စင်းရဲငါဘယ်လိုခံသိ ந்தோ ကိလေသာတွေမှာញိမ်ပြီးတော့ပုပ်ကိုဓမ္မမှုရေမကောက်မှုကိုအပပြူစေအပပြူပြီးတဲ့ပုပ်ကိုအရိုသေးပေးတဲ့ပုပ်ကိုစီးခါရင်တော့ကောင်းပါပဲလို့ပြန်ဆော်ဘုရားရှင်ရဲ့စိတ်ထဲမှာအဲ့ဒီလိုအကြဉာဉာဖြစ်တယ်ဖြစ်တဲ့အခါကျတော့စဉ်းစားလိုက်တဲ့အခါမှာမြတ်စွာဘုရားဆက်ပြီးတော့အကြံဖြစ်တယ်ဩအဲ့ဒီလို โกดะตาเรปกโกตุโกเลซาเมปกโกตุเนี่ยเห็นเนาะถ้ามันบ่ไอ้ปกโกกูเลซาพี่แล้วเนี่ยเห็นเนาะก้าวมาเว้ลูกอัญญัญญ์ဖြစ်แต่คามาเมศวรพยาเสร็จพี่แล้วอัญญ์ဖြစ်တယ်งาที่ไม่เพศုံมลนหลอดตีละกุตมะรีกุปัญญากุวิมุตติกุโนเนี่ยเพศုံล้นหลอดซิยงาแท้ตีละตมะรีปัญญาวิมุตติตาหลนเนี่ยตูรีกูซีกัดพี่แล้วเนี่ย ကောင်မဲလိုအဲ့ဒီလိုចံစီလိုက်တဲ့အခါမှာចံစီတော်မူတဲ့အတွက်ကြောင့်ဘုရားရှင်ကိုရုံမြတ်တဲ့မြတ်တဲ့သီလသမာဓိပညာဝိမု ക്തി ကုံအားဖြင့်တာလုံးမြင့်မြတ်တဲ့ပုဂ္ဂိုလ်သဗ္ဗညုတရွှေဉာဏ်တော်နဲ့ကြီးပြီးတော့ရှုစင်ကြယ်လိုက်တဲ့အခါမှာဒီကိုရုံမြတ်တဲ့သီလကုံသမာဓိကုံပညာကုံဝိမု ക്തി ကုံအားဖြင့်မြင့်မြတ်တဲ့ပုဂ္ဂိုလ်ဘုံ၃ပါးမှာတူတူရောမှာမရှိဘူး မရှိတဲ့အခါကျတော့အိုးအဲ့ဒီလိုမရှိတဲ့အတွက်ကြောင့်ငါဒီမိမိထိုးထွင်းပြည့်ပြီမိမိထိုးထွင်းပြီးတော့သိထားတဲ့တရားတွေကိုဒါလည်းအယုဒေပြုရင်ကောင်းပါပဲကိုသိထားတဲ့တရားတွေကိုဆင်ခြင်ပြီးတော့အဲ့ဒီတရားတွေကိုပဲအယုဒေပြုရရင်ကောင်းပါပဲလို့အဲ့ဒီလိုအကြံစီဖြစ်တယ်ဖြစ်တဲ့အခါကျတော့ဟိုးမြတ်ဗိကသံဃာပတိမြတ်မကြီးကရောက်လာပြီးတော့မြတ်စွာဘုရားရှင်ရဲ့စိတ်အကျံကိုသိတဲ့အခါကျတော့မြတ်စွာဘုရားထံလာရောက်ပြီးတော့တခဏချင်းတခါတယ် ဘုရားရှင်အဲ့ဒီလိုကြံလိုက်တာနဲ့တရားရည်နဲ့လက်ဝဲတစ်ဖက်ပခုံးတက်မှာမြမာတစ်ဘက်ကိုရစ်ပတ်တင်ပြီးတော့ဒူးထောက်ခြေကြီးမှဒူးဒူးကိုခြေကြီးမှတစ်ဖက်ထောက်လက်အုပ်ချီပြီးတော့လက်အုပ်ကိုညှပ်ပြီးတော့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားရှင်တော်ဘုရားရဲ့အခုကြံတဲ့အကြံစီတွေဟာအမှန်ပါပဲဘုရားတဲ့မြတ်စွာဘုရားအတိတ်ကလားမှာပြုံးတော်မူကြတဲ့ဘုရားရှင်တို့တည်းလေဘုရားရှင်တို့ဒီလေ တရားတော်ကိုပဲအယုဒေပြုပြီးတော့အလေးမြတ်ပြုပြီးတော့နေကြပါတယ်ဘုရားတဲ့။နောက်အနာကမှာဘွဲ့တော်မူကြမယ်မြတ်စွာဘုရားတို့ဒီလည်းပဲတရားတော်ကိုသားလဲအယုဒေအလေးမြတ်ပြုပြီးတော့နေကြနေတော်မူကြဘာဆုံးနိုင်ပါမယ်ဘုရားတဲ့။ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားယခုပိစုံပံကာလမှာတွင်စေဖြစ်တော်မူတဲ့အရှင်ဘုရားလည်းပဲတရားတော်ကိုသားလဲအယုဒေအလေးမြတ်ပြုပြီးတော့ နေတော်မူစီခြင်းပါれພະໂລຊືບິລະອະຣິຕາປະຕິພິມາກາຊောက်ແດ່ອ້ວດຈາຕັນປະຣິພິມາກາຊောက်ປີລະດີລຸຕົງການາເນຊောက်ປີລະປ່ຽນຕົວແດ່ຍີສາດາຍີສາອະຕິດາຕັນໂມຣາຍີສາພຸດທະອະນາກະດາຍໍຊີດະຣະດິຕັນໂມດໍະະພູນັນໂລກະນາຕະໂນຕະເວດະດໍມາກະຣຸໂນວິຫັນຕຸວິຣັນຕິສາ အတောပ nice ီဝေရံတံဒီဝိရိဒ္ဒန္တိအေတာဗုဒ္ဓါနဓမ္မတာတသမာဟိအထာကာမေနမာတမပိသင်ကင်ခတာတတ္ထမောဂရုကတဘောတရံဗုဒ္ဓါနသာဒနံ။ဒါနေဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအဒီတာအတိတ်ကလားတိုင်ပွင့်တော်မူကြဂုံပြီးတော်ရေစတန်မုရာကျင်မြတ်စွာဘုရားတို့သီလကံ နာဂဒာနဂကလာ၌ပွင့်တော်မူလတ္တံဖြစ်ကုန်သောရေသာဗုဒ္ဓရှင်မြတ်စွာဘုရားတို့သည်၎င်းအေတာရဟိယခုပိဿုပ်ဗံကာလ၌ဥပ္ပန္နောပွင့်စေပွင့်ဖြစ်ပေါ်ပွင့်စေဖြစ်တော်မူသောမ ਹੁ နံမြတ်စွာသောလူနာပြမတ္တဝါတို့ဤဒေါဃာနသနောဒေါဃာတိဟုသောညောင်တသိင်ကိုပဲရှင်ပြစီတော်မူတတ်သော ရဇသံမုရောဇင်းမြတ်စွာဘုရားသည်၎င်းအသည့်ရှိတော်မူဤတဘေခတဲ့ကုန်သောတဘေခတဲ့ဟုတ်သောသောကုန်သောတေကာလိကဗျာရှင်တို့သည်တရမဂရုဏောတရားတော်ကိုအယုသေးအလေးမြပြုကြကုန်လျက်ဝိရဏတုဇာအနေနဲ့နေတော်မူကြကုန်ပြီဝိရဏဒီဇာနေနဲ့နေတော်မူကြကုန်စေဖြစ်ပါသည်ရှင်ဗျာ အတ္တပိဒုမတဘာဝိရေသံဒိသနေတဲ့နေရမှုကြအကုလတ္တမအရှင်ဘုရားအေသာဤသူတရားကိုယ်သာအယုဒေပြည်ဝီနေခြင်းသည်ဗုဒ္ဓနာသဗ္ဗညုမြတ်စွာဘုရားတို့ဤဓမ္မတာထောင်းနှံစင်လာဓမ္မတာဘာ వి တသမာဤသမာဤဝါထိုကြောင့်သာလေအတ္တကမေနအโจရာကြောင့်မိမိအโจစီဝါးကောင်ကိုလိုလာတောင်းတာတော့ မဒံအကျိုးကြီးမြတ်ပူဇော်အပ်သူဤဖြစ်ကိုအဘိကင်းခတ်တာတောင်းတာဆိုလေအလိုရှိသောပုဂ္ဂိုလ်သည်ဗုဒ္ဓနာံဖျားမြစွာဖျားတို့ဤသာဒနံသိခာ၃ပါးသာဒနာတော်ကိုတဏ္ဍန္တရဏအောက်မေဒီဖြစ်၍သရမောဒုရကောင်းတို့ဤဥ္ဇာတရားယရဏကိုဂရုခတ်တော်ယောတိကစိနိညေမီ၍ကြောက်ထီတန်သူအလေပြောပါ၏ အံပတိဗိမာယီကဒီဃာရသုံးခုဖြင့်ဘုရားရှင်ကိုရှောက်တယ်ရှေးတုန်းကဘုရားရှင်နေလဲပဲတရားတော်ကိုအယုဒေပြည့်ပြီးတော့နေသွားတာပါပဲဗျာတဲ့။နောင်ဘွဲ့တော်မူမယ်မဲ့မြတ်စွာဘုရားရှင်နေရာလဲပဲဒီတရားတော်ကိုပဲအလေးအကရုပြည့်ပြီးတော့နေထိုင်ကြမှာပါပဲဗျာတဲ့။အခုဘွဲ့တော်မူတဲ့အရှင်ဘုရားဟာလဲပဲတရားတော်ကိုအလေးအယုဒေအလေးအကရုပြုကြပြီးတော့နေကြမှာပါပဲဗျာတဲ့။ဒါကြောင့်မလို့ အကျိုးလိုလားတဲ့ပုံကိုယ်ရေဟာတရားတော်အတိုင်းနေပြီးတော့တိခါသုံးပါးသာသနာတော်ကိုအောက်မေ့တဲ့အတွဲကြောင့်သူတော်ကောင်းတရားလိုခေါ်တဲ့တရားယရနာကိုအလေးအမြတ်အယိုးယိုးသေးသေးနဲ့နှိမ့်ည့စိတ်ကပ်ပြီးတော့ဘယ်လိုနှီးတဲ့မှာစိတ်မပြတ်တော့ဘဲနဲ့တရားတော်ကိုအလေးအမြတ်ပြုအပ်ပါတယ်ခင်ဗျာအဲဒါတာဟပတိပြည်မာကြီးကရှောက်သွားတာဒါကြောင့်မို့ဒီလိုကိုဗစ်ကာလတွေမှာမိမိတို့အိမ်မှာလုံးစရာကိန်းစရာအထုမရှိဘူး ဒါမှမဟုတ်လို့ရှိရင်နေမကောင်းတိုင်းမကောင်းဖြစ်နေတဲ့အခါမှာဘယ်မှလုစရာကိစ္စမရှိတော့ဘူးဆိုရင်ဒီတရားတော်ကိုပဲ拿ကြပြီးတော့တရားတော်ကိုအလေးကရက်အလေးကရုပြုတ်ပြီးတော့ဘုရားရှင်တို့လည်းပဲနေတိုင်းလိုသူတော်ကောင်းပုဂ္ဂိုလ်တွေလည်းပဲဒီတရားရဏဥစ္စာကိုအယုဒေလေးပြတ်ပြုတ်တဲ့နေတချို့ကြတော့မဟုတ်ပါဘူးတရားနာတယ်ဆိုတာခဏလောက်နာပြီးတော့တချို့တော့လည်းပဲမနာကြဘူးတရားတော်ကိုသိအလေးနဲ့မထားကြဘူးတရားမရတာလေ ဘာမှအပြစ်မရှိဘူးတရားမရတဲ့သူဆိုတာတရားနာတဲ့ပုဂ္ဂိုလ်တွေကနားလို့တဲ့စိတ်ကနဲတဲ့အခါကျတော့အဲ့ဒီလိုကောင်းကျိုးတွေရတာလဲနဲတာပေါ့လေဒါကြောင့်မလို့တဟံပတိမြမကြီးကဘုရားရှင်ကိုရှောက်သွားတာတဟံပတိမြမကြီးကအဲ့ဒီသုံးဃာရနဲ့ဘုရားရှင်ကိုရှှပြီးတော့ဃာရဲဘုရားရှင်ကိုရိုသေးစွာရှေကိုပြီးလက်ရည်လက်လှဲ့ပြီးတော့အဲ့ဒီနေရာမှာပဲ꽽ပြားပြီးတော့မြမဘုံရောက်သွားတယ်ဒါနဲ့မြတ်စွာဘုရားကတဟံပတိမြမကြီးတောင်းပန်ရှောက်ထားရဲ့ရှောက်ထားတဲ့အဲ့အတွက်ကြောင့် ညစွာဘုရားကိုရောမြတ်ကသင်တင်လျှောက်ပတ်ချက်ကိုပြက်ပြက်ထင်ထင်သိတော်သိမြင်တော်မူတဲ့အဲ့အတွက်ဘုရားရှင်ကိုရောမြတ်ကသူသိပြီးတဲ့တရားတော်တွေကိုဒါလဲအယုဒေလေးမြပြပြီးတော့ဘုရားရှင်ကအဲ့ဒီမှာအဇပါလညောင်မင်းရင်မှာဒီတရားတော်တွေကိုပဲဆင်ခြင်သုံးသပ်တော်မူတယ်။ဒီတရားတော်တွေပဲအလေးအကရပြုဒီတရားတော်တွေကိုသိပြီးတဲ့တရားတော်တွေကိုဆင်ခြင်သုံးသပ်တော်မူတယ်။နောက်ခါကျတော့ဒီဘုရားရှင် တန်ဃာတော်ဒီများလာတဲ့အခါကျတော့ထေကြီးဝါကြီးတို့များပြားမှုလို့ခေါ်တဲ့ရတ္တဉ် junit မဟာဒတန်ဃာတော်ရဲ့အတွက်များပြားမှုလို့ခေါ်တဲ့ဝေပေါလမဟာဒနောက်တခါသာသနာတော်ကြီးကတစ်ပြေးပြေကျေပြန့်ကျေပြန့်လာတဲ့အခါဗြမတ်သီရမေဟကမဟာဒနောက်တခါလာလာပါးတွေလူထာတနာတွေပေါ်များလာတဲ့အခါလာဘလာဘကမဟာဒလို့ခေါ်တဲ့အဒီမဟာဒ၄ပါးနဲ့ဘုရားရှင်နောက်သောအခါမှာပြည်စုံလာတဲ့အခါမှာဘုရားရှင်က တန်ဃာတော်ဒီကိုလည်းအလေးအမြတ်ပြုတော်မူတယ်တန်ဃာတော်ဒီကိုဘလောက်တောင်အလေးအမြတ်ပြုကြလဲဆိုရင်မိရိဒ္ဓောကောရမီဗဇာပတိကောရမီသေဒီကြီးကကောရမီမိဘီအားကြီးကညဇောဘုရားရှင်ကိုဒီမိရိဒ္ဓောကောရမီမဟာဗဇာပတိကောရမီလို့ခေါ်တယ်မိရိဒ္ဓောကောရမီကညဇောဘုရားရှင်ကိုသင်္ကန်းလျာအစုံလှူတယ်ငါဘုရားတော်ငါဘုရားရှင်ကိုရောတန်ဃာတော်ကိုရောပူဇော်ရမြည်တဲ့အတွက်ကြောင့်မိရိဒ္ဓောကောရမီကြီး တန်ဃာတော်ကိုပြူပူစော်တာကပို့ချိုးများပါတယ်ဆိုပြီးတော့ဒီတန်ဃာတော်ကိုပူဇော်မှုကိုဘုရားရှင်အဲ့ဒီမှာသွားပြီးတော့အလေးအကရပြုတယ်အရိယာနေပြီးတော့ခေါင်းကြီးမြောက်ရောက်လာတဲ့အခါမှာဘဲကြွသွားလဲဆိုတော့မြင်းစွာဘုရားရှင်အဇာဘန္တဆိတ်ချောင်းညောင်မင်းရင်မှာတရင်တုံးတော်မူပြီးတော့တရားတော်ကိုသုံးသပ်ဆင်ကျင်ပြီးတော့ခေါင်းကြီးတိုင်ကုံလွန်စီပြီးတော့အဲ့ဒီမှာတရားတော်ကိုပဲ စေဉ္ဉ္သုံးတာပြီးတော့အလေးဂရုပြပြီးတော့အဇဘာလညောင်ပင်ရင်းကိုကြွအဲ့ဒီအဇဘာလညောင်ပင်ရဲနေပြီးတော့မှဖဲခွာပြပြီးတော့ဗောဓိပင်ရဲ့အရှိတောင်ဘက်မှာရှိနေတဲ့ခေါနဲ့ခေါနဲ့လီအဇဘာလညောင်ပင်ရဲမှာတရားတော်ကြီးစေဉ္ဉ္သုံးတာပြပြီးတော့အရိယခွဲတွက်ခွာပြပြီးတော့မဟာဗောဓိပင်ရဲ့အရှိတောင်ဘက်မှာမောစလင်တာအိုင်အဲမောစလင်တာအိုင်ရဲ့အနိជីပင်ကြီးជីပင်ရဲ့အရင်ကိုဘုရားရှင်ကြွတော်မူတယ် အရေးကြီးပြင်ရဲ့ကြီးပြင်အရင်မှာလဲဘုရားဘုရားရှင်ကိုတော်မြတ်အရပ်ဘုရားချမ်းသာကိုခွန်စားတော်မူပြီးတော့ခொနည်းရဲ့ပတ်လုံးတခါတဲ့ဒီလိုတဲ့ဝဲဘွားခွေထိုင်ပြီးတော့မဖြတ်တန်းတော့ဒီဟိုတမလင်ခွေနဲ့ထိုင်နေတော်မူတယ်အဲ့တော့ဒီလိုထိုင်နေတော်မူတဲ့အခါမှာဘုရားရှင်ပြွင့်တော်မူလာတဲ့ဆိုတဲ့အခါကျတော့အဲ့ဒီလိုအချိန်မျိုးမှာအကဆုံးလာရာသီလဲဖြစ်တယ်မြန်မာနိုင်ငံမှာဆိုရင်ဒီအကဆုံးရာသီဆိုတာအမိုးကြီးတွေကြွားတဲ့အချိန် တို့တော့လည်းပဲဒီဘုရားရှင်ပွင့်တော်မူတဲ့အချိန်အခါမှာသားလင်ယွာရက်တဲ့အခါမဲ့မိုးကြီးပေါ့မိုးရုံမရမီယွာတဲ့မိုးကိုခေါ်တယ်အဲ့ဒီမိုးကြီးကခုန်ရက်ပတ်လုံးယွာပြီးတော့တခါလေဆွေးပြီးတော့ကြီးကြီးကျယ်ကျယ်ယွာတာဒီဒီမိုးမျိုးတွေကဘလုတ်ခါမျိုးတွေမှာယွာသွန်းလဲဆိုတော့ဆက်ကြမင်းပေါ်ထုံးတဲ့အခါမျိုးတွေဘုရားရှင်ပွင့်တော်မူတဲ့အခါမျိုးတွေဒီနှစ်ပါးမှာသားလင်ဒီနှစ်ခါမှာသားလင်အဲ့ဒီလို ကဘာပြို့လို့ခေါ်တဲ့မိုးကြီးရွာသွန်းနေအဲ့ဒီရွာသွန်းလိုက်တဲ့အတွဲကြောင့်ဒီမိုးရွာလိုက်တဲ့အခါမှာဘုရားရှင်မောဇလာမောစနိန္ဒာအင်ရဲ့ဒီကြီးဒီအကြီးပင်နဲ့ကြီးပင်ရဲ့အရင်းမှာဘုရားရှင်သတင်းသုံးတော်မူတဲ့အခါကျတော့ဟိုးမောစနိန္ဒာအင်ရဲ့အောက်မှာနေတဲ့နဂါဘုံဗိမှန်ကိုအစိုးရတဲ့အနောမတန်တကောအာ ణు ပေါ်ကြီးတဲ့မောစနိန္ဒာနဂါမင်းဆိုတာရှိ အဲဒီမဇ္ဇလင်နာငဃမီးကဒီလိုအခါမဲ့မိုးကြီးရွာလာရွာလာတဲ့အခါကျတော့ငရဲဘိမှန်အတွဲသူဘုရားသခင်ကိုဝင်ပြီးတော့ဘုရားသခင်ကိုတခါဒီပင့်ဆောင်ပြီးတော့မှဒီဒီမိုးကြီးရလေအဲ့လောက်ထိရွာသွန်းနေတဲ့အတွက်ကျန်ဘုရားသခင်ဝင်လေဝင်ချင်းပဲဒီလိုမိုးကြီးရွာသွန်းနေဒါကြောင့်မလို့ဘုရားသခင်အတွဲနေထိုင်ရာအကြောင်းတော်ကိုရရှိမှသိတော်မယ်လို့အဲ့ဒီလိုစံစီစိတ်ကူးပြီးတော့ဘုရား ဘုရားရှင်သရဉ်တော်မူရာအတွေ့မုံစလင်နာနဂါမင်းကြီးကသူ့ကိုယ်တိုင်ပဲယန္တနာခုနှစ်ပန်းနဲ့ပြီးတဲ့ဒီပြတ်သက်ကြီးကိုဖန်ဆင်းလိုက်တယ်သူကတကိုးရှိတာပေါ့တကိုးရှိတဲ့အခါကျတော့ဒီသူ့ရဲ့ဒီခန္ဓာကိုယ်ကြီးကိုဖန်ဆင်းပြီးတော့တကိုးအနိဘော်နဲ့ပြည်ဆောင်သူဖြစ်စေတဲ့အတွဲကြောင့်ဒီတကိုးဖြစ်ယန္တနာပြတ်သက်ကြီးကိုဖန်ဆင်းပြီးတော့လှူမယ်ဆိုရင်လှူနိုင်နေလှူရင်လူပယ်မယ်လို့သူကမစင်းစားလဲဆိုတော့အော်ငါတကိုးရှိတဲ့ပုံကဖြစ်တဲ့အတွဲကြောင့် ရဏပြဿာကြီးဖန်ဆင်းပြီးတော့လှူမယ်ဆိုရင်လှူနိုင်တဲ့ငါငါအတွက်တော့ဘာမှအကျိုးမရှိဘူးဒါဖြင့်ငါအကျိုးများအောင်ဆိုပြီးတော့မြတ်စွာဘုရားရှင်ကိုဝေယဝစ္စပြုရင်ကောင်းပါပဲဆိုပြီးတော့ကြံစီပြီးတော့သူ့ရဲ့ကြီးမားတဲ့ခန္ဓာကိုယ်အတဘောကြီးကိုသူဖန်ဆင်းသူခန္ဓာကိုယ်ကြီးကိုဖန်ဆင်းဖန်ဆင်းပြီးတော့မြတ်စွာဘုရားကိုရေဘူးရေချမ်းအဲ့အချမ်းဘူးမဲ့ခြင်းရေလေးစတဲ့ဒီနေဘူး စားတဲ့ဒီလိုဝင်မတိပါမပုတ်ခတ်နိုင်အောင်အခွေခွနှစ်ထပ်တကားတဲ့ရစ်ပတ်ပြီးတော့ဥကောင်းတော်ရဲ့ဘုရားရှင်ရဲ့ဥကောင်းတော်အထက်မှာဗျင်းဖြတ်엎ပြီးတော့သောင်းမိုးထားတယ်အဲ့လိုနေတာဟုတ်ခုခင်မာတော့ဒီဒီဒီနဂယုံဘုရားနဂယုံဘုရားဆိုပြီးတော့လောကမှာတော့တင်းနေကြတာပေါ့အခွေရဲ့အတွင်ရက်မှာလောဟပါတာရပြတ်သက်အောက်ထပ်ဒီဒီ လောဟပြတ်သလောဟပါတာရပြတ်ပြတ်တဲ့ရဲ့အောက်ထလောက်ကြဲဝန်းနေတဲ့ဒီအခွေရဲ့အတွင်းမှာအခွေရဲ့အတွင်းကဘလောက်တော့ကြီးတယ်လေဆိုရင်လောဟပါတာရပြတ်တဲ့ရဲ့အောက်ထလောက်ကြဲဝန်းနေမြတ်စွာဘုရားအလိုရှိရင်ထိုင်းနိုင်တယ်လေအောင်နိုင်တယ်အိတ်နိုင်တယ်သွားနိုင်တယ်အရိယာဘုံ၄ပါးနဲ့နေပါစေဆိုပြီးတော့ငကန်းမင်းကအဲ့ဒီလိုရည်ရွယ်တာဒါကြောင့်မလို့အဲ့ဒီလိုကြဲဝန်းတဲ့အရက်ဒီအခွေနဲ့ရစ်ပတ်ပြီးတော့ဖြစ်နေတာအကျဲ ဒီတကယ်တမ်းကြတော့ဒီခွေထားတာရစ်ထားတာကအရင်ပုံမှန်ထိုင်နေတာမဟုတ်ဘူးငကားမင်းရဲ့အလိုဆန္ဒရဲ့ရည်ရွယ်ချက်ပဲဖြစ်တယ်။သို့တော်မြတ်စွာဘုရားရှင်ကတော့ထိုင်ရင်းဣရိယာပုနေပဲခொနည်းရဲ့ကိုယ်ခொနည်းရဲ့ကိုယ်လွန်စေတယ်။ခொနည်းရဲ့ကိုယ်ကလည်းအကုံလွန်သွားပြီးတော့အခွေရဲ့အတွင်းမှာယရနာပလင်ိုလ်ခင်းအဲ့ဒီပလင်ရဲ့အထက်မှာရွှေကြယ်တွေနဲ့ဒီကလည်းဗိမာန်လေးလုခါပြီးတော့ဒီစန်းကြယ်တဲ့နတ်တာပန်းဆိုင်တို့တွေ့လာကြတဲ့ ဗိဓာမျက်နှာချက်တို့အဲ့လိုພັນစင်းပြီးတော့ကြက်ထားတယ်ပေါ့ဟိုး၄းဆောင်မှကြည့်လို့ရှိရင်လေအဲ့ရက်၄းဆောင်မှစီဘိနန်းသားတွေကိုညင်းညီးတခါတယ်ညင်းညီးပြောင်ပြောင်ထုံးဆောင်ပြီးတော့အဲ့ဒီမှာထုံးထားတယ်အဲ့ရက်၄မျက်နှာဒီမှာဆန်တခုချုပ်တွေကိုဖွင့်ထားတဲ့ခါကျတော့အနတ်တရားလေမှုေးပြီးတော့အဲ့လိုနေတဲ့အခွေရဲ့အတွင်အလေချက်မှယရနာပလင်မှမြတ်စွာဘုရားတည်နှောင်းတော်မူပြီးတော့ဘုရားရှင်အဲ့ဒီမှာ พลัตตมะปัตฌานชัฏตาโก9อัปปะลุงวนสาสรรสาပြီးတော့သုံးဆောင်တော်မူတယ်အဲ့ဒီလိုဒီမြတ်စွာဘုရားဟာမခြင်းမြောင်းတဲ့ကဏ္ဍကုရိတိုက်အတွင်းမှာသရဉ်းသုံးနေရသလိုပဲမုံစလင်နာငဃမင်းကြီးရဲ့အခွေ9ဋိုက်ရဲ့အတွင်းမှာသရဉ်းသုံးတော်မူပြီးတော့အရဟတပုစ္ဆံฌานชัฏတာကိုခံစားပြီးတော့9ကုံလွန်စီပြည့်တဲ့အခါမှာမုံစလင်နာငဃမင်းဟာ အတော်မ so so ြင့်မားတဲ့ ఓ မိုတာမိုတိန်ကြီးကြီးကင်းစင်းတဲ့ကောင်းကင်ပြင်ကိုကြည့်ရှိပြီးတော့ဒီကောင်းကင်မျိုးကိုကြည့်ရှိသိမြင်လာတဲ့အခါကျတော့မိုတိန်ကြီးကင်းစင်းသွားပြီးဆိုတဲ့အခါကျတော့မြတ်စွာဘုရားကိုမိမိအခွေပင်းတို့ဖြင့်ဖုံးအုပ်ထားတာကိုမလိုတော့ဘူးဆိုပြီးတော့ငကားသွင်ကိုဖြတ်ပြီးတော့ကြည့်ရှိခြင်းစင်စပွဲလုလင်အသွယ်ဖန်တင်းပြီးတော့ဘုရားရှင်ရဲ့ရှေ့မှာမြတ်စွာဘုရားကိုလက်အချီရှိခိုးပြီးတော့ရက်ပြီးတော့နေတယ် အဲ့လိုနေတဲ့သူကဗြဟ္မတော့နဂါပုံစံကြီးနဲ့နေတဲ့ဒီမိုးမယွာမိုးမစဲမချင်းဘုရားရှင်တို့ရဲ့ခန္ဓာကိုယ်ဘာမိုးမကြရအောင်ဆိုပြီးတော့သို့တော်အဲ့ဒီလိုမိုးတွေတိုင်နေခြင်းစဉ်သွားပြီးတဲ့အခါကျတော့အဒီဖလာသမပတ်မှဝင်စားနေတဲ့အခါမှာအဲ့ဒါနဂါအစဉ်ကိုဖျက်ပြီးတော့တကယ့်လုလင်ငယ်အသွေးဖန်ဆင်းပြီးတော့ဘုရားရှင်ရဲ့ရှေ့မှောက်မှာလက်အုပ်ချီပြီးယက်ပြီးတော့မျက်စွာဘုရားတို့အခါမှာမျက်စွာဘုရားကဖလာသမပတ်ဖြစ် ၄ပါးစံသာကိုခန်းစားနေတဲ့သူအားနေရရာအရာတိုင်းမှာပင်စံသာဒုက္ခဖြစ်တယ်ဆိုတဲ့အကြောင်းကိုဘုရားရှင်ဒီလိုသိမြင်နေလိုတဲ့အတွကြောင်ဝမ်းမြောက်ခြင်းပီတိအုံကိုငုံ့ရမထားနိုင်မနဲ့ဘုရားရှင်ကဖဠသမာပတ်ဇံစံသာ၌နေတဲ့ပို့ကိုမြည်သူမဆိုနေရနေလျအရရတိုင်းမှာစံသာဒုက္ခနဲ့ပြည့်စုံနေဆိုတဲ့အကြောင်းကိုပြောခြင်းလုံးလုံးဝမ်းမြောက်ဝမ်းသာပီတိအုံနေဖြစ်ပြီးတော့ အဒီပိဋိဇကားတွေဟ <t> ာနှုတ်ကထွက်ပေါ်လာတဲ့သုခဝိဝေကောဒုဒ္ဓတ္ထာသုတဓမ္မတ္တာပတ္တတော်အပြာပိဇံသူခံလောကေဘန္နဘုတေသုတာယမောသူခာဝိရာကတာလောကေကာမန္တမအတ္တကမောအတ္တမိမာနတ္တယောဝိနယောဧတံဝိပရမံသူခံဝိဝေကော ဥပရိလေးတံသေယမံတိနိဗ္ဗန်တရားတိသူခောအလုံးတရားချမ်းသာလဆွာဤသုတ္တသာလေပါသောမြညာဖြင့်ဤတံကျက်ပြေဝါအာရရောင်ရဲသောသုတ္တဓမ္မသာဉာဏ်ပညာသက္ကုအတွင်းထင်လင်းပြီးသောတရားရှိသောဝါထင်လင်းပြီးသောတရားရှိသောကြောင့်ဘဒတော်ဉာဏ်ပညာမျက်စိဖြင့်ဥပရိလေးတံသေယမံတိနိဗ္ဗန်တရားထိုမှတပါအသိသိသည့်တရားမှန်သည်မြာကို တိတ္သိသိတရားမှန်သမျှတို့ကိုကြည်ညိုစဉ်ချင်းအကျွမ်းမြေသိမြင်သောပုဂ္ဂိုလ်ဤအပြာပိစံလူနမြမတ္တဝါတို့၏အမြင့်မပွားမေတ္တာထားခြင်းသည်လောကီလောက၌သူခံချမ်းသာလာပေ၏တဗ္ဗာပာဏဗုတေသူလူနမြမတ္တဝါတို့၌တံယမောမညင်မှမနှိမ့်ဆက်လိုပြမဇုကရုဏတရားပွားများခြင်းသည်သူခော့ချမ်းသာလာပေ၏လောကီလောက၌ကာမဏံ ဝဒုအယောကမကုန်တို့ကိုတမအတေကမသမုတ်စေရပံဖြင့်ဘယ်လံလုံးမြရားဖြစ်သောဝိရာဂတရာကကိ ందు ၍အတိညာန္တရာတို့ဖြစ်ကြောင်းကောင်းမြသောအနာဂម្មိမဲ့တိသူခချမ်းသာလာပြီအတမီမာနတငါတလူလူမံမူထောင်လွားမှုကိုရောဝိနေရောအပြင်းငိမ့်ပဲဖြောက်ရာအကျင်ရတဘူတိယတ္တီရှိဧတံဣရရတဘူတိဝေစင်းစက် အရမဒုခသင် <sh arp> y> y ee, lo, er i, ္ခါရတရာ <sh arp> y> y are, းအလုံးတွင်အမြတ်ဆုံးချမ်းသာခြင်းဖြစ်ပေ၏လို့အဲ့ဒီဥရဏငာတာကိုမြတ်စွာဘုရဲ့နည်းအတ္တိပဲကတော့ဗာလဲဆိုလို့ရှိရင်မေတ္တာတရားနဲ့နေတာကလည်းပဲအမတန်ကိုမှချမ်းသာခြင်းနေရတယ်ချမ်းသာခြင်းနေဆိုလို့ရှိရင်မေတ္တာတရားလေးဘွားမေတ္တာဘာနာလေးဘွားမေဆိုလို့ရှိရင်အမတန်ချမ်းသာတယ်တတဝဝရိဘောမှာအမြတ်မထားပဲနေဒါတွင်လားဆိုတော့မဟုတ်ဘူးကရုဏာတရားလေးလေးဘွား စေတ္တကရောက်နေတဲ့ပုဂ္ဂိုလ်ကြီးကြည့်ပြီးတော့ကရုဏာတရားလေးပြီးပွားအဲ့ဒီကရုဏာတရားပွားလို့ရှိရင်လည်းစိတ်ကသူတစ်ပါးကိုမငင်းဆဲလိုတဲ့အတွေ့အကြုံကရုဏာတရားတွေရတဲ့ချမ်းသာတယ်ဒါရင်လားလို့ဆိုတော့အဲ့ဒီတရားတွေကောင်းတဲ့ဒီဝိတုအာယုကာမကုန်သေးတာဘာမြင့်ပေပြပေဖြောက်ပြီးတော့အသည့်အလေးမအဉံပညာရှိတဲ့အနာဂ ామ ိမဟာလည်းပဲ ဒီ ଅନାଗାሚ မဲ့ဆိုတာကာမဂုဏ်တရားတွေကိုပယ်ပြီးတော့သမုစေတပါန်ဖြင့်ပယ်ပြီးဖြစ်တဲ့အတွက်ကြောင့်ဒီ ଅନାଗାሚ မဲ့ဟာလဲခြမ်းသာခြင်းတစ်မျိုးပဲတဲ့ဒါရင်လားလို့ဆိုတော့သုတယ်ကောင်းတဲ့အရတဖိုလ်လို့ခေါ်တဲ့ငါတလူလူမာနထောင်လွှားမှုကိုအပြည့်တိုင်းငိမ့်ဖြတ်တတ်တဲ့ဒီအရတဖိုလ်ဟာလဲပဲခြမ်းသာအစစ်ပါပဲအဲ့ဒီခြမ်းသာကတော့အရတဖိုလ်ခြမ်းသာကတော့ ချမ်းသာတယ်တင်ခရတရားတွေအကုန်လုံး ਨੇ မချမ်းသာခြင်းအစ်စ်ဖြစ်ပါတယ်လို့အဲ့ဒီလိုဂါရဏခုကိုကျွင့်ညော်မှုတယ်အဲ့ဒီလိုကျွင့်ညော်မှုတဲ့ခါမှာမြတ်စွာဘုရားကကြီးပင်းရင်းမှာအရဟတ္တဘုချမ်းသာကိုခန်းစားတော်မူရင်းခုနင်းရဲ့မြောက်တတ္တမတတ္တဟဟဆိုရောက်တဲ့ခါမှာကြီးပင်းရင်းကဖဲခွာပြီးတော့အဲ့ဒီဟာနေပြီးတော့ထွက်သွားပြီးတော့မာဘောဓိပင်ရဲ့တောင်မျက်နာရာရာသာယရဏလင်းလွန်းပင်လို့ခေါ်တဲ့အဲ့ဒီတပု္ပတာနဲ့ဖန်လိကညီနောင်တို့ တွายောက်ပြီးတော့ဘုရားရှင်ဆံတော်ပေးတဲ့ယာဇာဇာယရဏလင်းလွင်ပင်ကိုတွายောက်ပြီးတော့အဲ့ဒီမှာနေထိုင်သတင်းသုံးတော်တယ်အဲ့မှာတွာပြီးတော့ဒီယာဇာယရဏတတ္တာလို့ခေါ်တဲ့လင်းလွင်ပင်ရဲ့အင်းကိုကြွပြီးတော့အဲ့ဒီလင်းလွင်ပင်ရဲ့အရင်းမှာတခါလေရာထေပုချမ်းသာကိုခံစားတော်မူပြီးတော့ဘုရားရှင်ခုနှစ်ရပတ်လုံးသတင်းသုံးနေထိုင်တော်မူတယ် အဲ့ဒီလို99လီတတ်တာတတ်တာဟာ46ရဲ့ပြည့်သွားပြီ46ရဲ့ပြည့်တဲ့အခါမှာမြတ်စွာဘုရားဘာလို့သလဲလို့မေးတဲ့အခါကျတော့အဲ့ဒီ46ရဲ့လုံလုံရေမတော့မျက်နာမသိကျင်းကြီးချင်းငယ်မစွန့်အဲ့ဒီလိုထွက်တဲ့နေနိုင်တဲ့ဘုရားရှင်ဟာကို46ရဲ့ပြည့်သွားတဲ့အခါမှာဘုရားရှင်ကရွင်တော်ဤဆေးခြင်းလာတယ်မျက်နာတော်ဤတစ်ခြင်းလာတယ် ကိုယ်လက်သုတ်သင်ခြင်းလို့ခေါ်တဲ့ကျင်ကြီးကျင်ငယ်ဆုံးဉာဏ်လာတယ်ရေချိုးတော်မူတဲ့နောက်တကဆုံးပေါင်းပေးတော်မူခြင်းရေသုံးဆောင်တော်မူခြင်းလျှော့ဆက်တော်မူခြင်းကိစ္စများမရှိတော့ဘာနဲ့ပဲနေတယ်လဲလို့အမေးလို့ရှိရင်ဘုရားရှင်ဇန်ချမ်းတာပူချမ်းတာ ਨੇ ပဲအဲ့ဒါကိုအချိန်ကုံသွားတယ်ဒီ49ရက်အတွင်းမှာအဲ့ဒီ49ရက်တတ်တာတတ်တာဟာပြင်းမြောက်တဲ့အခါကြတော့လက်အပြင်းဆိုရင်ဝါဇူလာဇန်၅ရက် ဘောဓဝုနိဝါဇုလာမိဒီ၅ရက်ဝါဇုလာတဲ့၅ရက်ဘောဓဝုနိမှာတို့လင်းလင်းပင်ရဲမှာတရေသုံးတော်မူတဲ့မြတ်စွာဘုရားကိုဘုရားရှင်ညနာညနာတော့သစ်လို့တဲ့စိတ်အကျံဖြစ်တယ်။အဲလိုစိတ်အကျံဖြစ်တဲ့အခါကျတော့တရားမင်းကစေကျစုသည်ကိုဆက်ကပ်ပြီးတော့ပါသွားလဲဆိုတဲ့အခါကျတော့စေကျစုသည်ကိုပဲဘုရားရှင် ဝါဇုံငလာစံ9ရက်နေ့လောက်ရောက်တဲ့အချိန်မှာတခါတည်းဘုရားရှင်အဲ့ဒီလို45ရဲ့လုံးလုံးဘာမှမဖုံးမပေးပဲနဲ့ကြင်ကြီးကျုံ गे တောင်မစွန့်ပဲနဲ့ဖလားတမဘဖိုချမ်းတာဖြင့်ဇန်ချမ်းတာတဲ့ဖြင့်နေတဲ့ဘုရားရှင်ကိုတော်မြတ်ရဲ့စိတ်ထက်မှာဘလို့အကြံဖြစ်ပေါ်လာလဲဆိုတော့ညနေတော်သစ်လို့တဲ့စိတ်ကြံဖြစ်တဲ့အခါမှာတရားမင်းက"အိုးစေကျစုသီ"လို့ခေါ်တယ်အဲ့စေကျစုသီဟိုဆက်ကတ် ဒီစဇုသီးဆိုတာကဘုရားရှင်ဒီဟာလေးကိုဖုံးပေးလိုက်လို့ရှင်ဒီနတ်ဩဇာလဲပါတဲ့တို့ကြောင်းဇုသီးဆိုတာဒါ100သိတမျိုးပဲအဲဆေးဇုသီးကိုစားလိုက်တဲ့ဖုံးပေးလိုက်တဲ့အခါကျတော့ဘုရားရှင်ဖုံးပေးပြီးတဲ့အခါမှာဘုရားရှင်ရဲ့တရီရဝင်စနာကိစ္စလို့ခေါ်တဲ့ကိုလက်သုံးသိန်းကြီးခေါ်တဲ့ဂျင်းကြီးဂျင်းငယ် ਸੁ ညင်းကိစ္စဖြစ်လာတယ်။တနည်းအားဖြင့်ပြောရင်အဲ့ဒီကံကြောင့်ဖြစ်တဲ့လေတွေကို ဒါကြတဲ့ချုံမသွားရအောင်ဒီကျစုသီးကိုဖုံးပေးလိုက်တဲ့ခါကျတော့ဝန်တော့စေပေါ်လေးတနည်းအားဖြင့်ပြောရင်အဲဒီကျစုသီးကိုတရားမင်းဆက်ကတ်တဲ့ကျစုကျစုသီးကိုဖုံးပေးလိုက်တဲ့အခါမှာကိုလည်းသုံးသင်ချင်းဆိုတဲ့ဟာရီဖြစ်ပေါ်လာတဲ့ခါကျတော့ကြင်ကြီးချင်းချင်းဆွန်ကျင်ကိစ္စတွေဖြစ်လာတယ်ဖြစ်လာတဲ့ခါကျတော့မြတ်စွာဘုရားမြတ်စွာဘုရားရှင်ကိုတရားမင်းက"ဟိုးနဂါးပြိမာဖြစ်တဲ့ကွန်ယိုဒံဘူး"တဲ့မျက်နှာသိဖို့ရန်အတွက်ကွန်ယိုဒံဘူးစားအခုခေတ်ပြောမယ်ဆိုလို့ရှိရင်တော့သွားတိုက်ထားပါပဲ ကွန်ယိုဓာမူကိုလည်းမျက်နာသိရင်ဟိုးအနောအနောဒတ်အင်ကနေပြီးတော့ရေကိုတဲဆောင်းပြီးတော့ဘုရားရှင်ကိုဆက်ကတ်တယ်ဓာမူလို့ခေါ်တဲ့သွားရိုက်တန်းမျက်နာသိရလို့ခေါ်တဲ့ဟိုးအနောဒတ်အင်ကဝိမာဝန္တာမှာရှိတဲ့အနောအနောဒတ်အင်ကရေတွေကိုဆက်ကတ်ပြီးတော့လှူဒန်းလာတယ်လှူဒန်းလာတဲ့ကာတော့မြတ်စွာဘုရားရှင်ကကြားမြင်ဆက်ကတ်တဲ့အဲ့ဒီကွန်ယိုဓာမူကိုဝါဝါတယ်ဆိုတာဒါအိန္ဒိယနိုင်ငံမှာဒီလိုအိန္ဒိယကလာတွေ သွွားတိုက်တယ်ဆိုလို့ရှိရင်အဲဒီကိုင်းရိုးတဘူဒံလေးတွေနေပဲတိုက်ကြတယ်သွားတိုက်တာအခုခဲ့လို့သွားတိုက်စေးနေတယ်သွားတိုက်တန်းနေတယ်မရှိတဲ न न ့အခါကျအဲဒီတဘူဒ <c oughs> ံလေးတွေဟာသွားစင်ကြရပေါ့တနည်းအားဖြင့်ပြောရင်ဂရွင်းရှင်းတာပေါ့အဲဒီအနော့တအဲကနေပြီးတော့ရေပြင်းဂရွင်းတော်ကိုစေးမျက်နှာသေးဦးအမှုပြူးပြီးတော့လင်းလွင်ပင်ရင်းပါပဲဘုရားရှင်တရင်သုံးစမ်းပြီးတော့မှုတယ်အဲဒီလိုစမ်းပယ်နေတဲ့အခါမှာဟိုးမြန်မာနိုင်ငံလို့ခေါ်တဲ့ဒီဩကလာပတိုင်းပြည်ကတဘုဒ္ဓ လူခေါ်တဲ့နောင်တော်ကြီးန <c oughs> ဲ့ဗန္ဓိကလူခေါ်တဲ့ညီတော်ကုံတဲ့နှစ်ယောက်လက်5900နဲ့လက်၄နဲ့တခါတဲ့ဥက္ကလာဇဏပုတ်လူခေါ်တဲ့ဥက္ကလာအခြေတော့ကတော့ဒါတိုင်းပြည်ကဟိုဟာမဟုတ်သေးဘူးသူမကြီးသွားတဲ့တကြောင်ဇဏပုတ်တို့ပဲသူတို့ကခေါ်တယ်။အဲဒီဥက္ကလာဇဏပုတ်ကနေပြီးတော့မည်စီမဒေတာကိုကုံကူးတန်းရောင်းဝယ်ဖို့ရန်သွားကြတဲ့အခါမှာမြတ်စွာဘုရားသရရင်သုံးတော်မူရာလင်းလွင်ပေရဲ့အနီးလူခေါ်တဲ့ဒီခီးလမ်းမကြီးနဲ့သူက သောမေတ်ပြောမယ်ဆိုလို့ရှင်ဒီမဇ္ဈိမဒေသကိုသွားနေတဲ့ခီးเจ้าဟာဒီလင်းလွင်ပင်လို့ခေါ်တဲ့ဗောဓရကယားကိုရောက်မဲ့ခီးလမ်းမှဖြစ်နေတယ်။အဲ့ဒီခီးလမ်းမှဖြစ်နေတဲ့အခါကျတော့ရေညွန်တွေလည်းမရှိဘူးမြေအားလည်းမြေပြင်ဖြစ်နေတယ်။သို့တော့ဒီဂုံတွေတွေဟာလဲတွေဂုံတွေလဲတွေကိုတင်ပြီးတော့သွားနေပြီမယ်လို့အဲ့ဒီမှာသူတို့ရဲ့ဒီလဲတွေဟာရေလည်းမရှိဂုံးအပြင်မြေပြင်ပေါ်မှာပဲရွှံ့ညွန်တွေနင့်နေတယ်လို့ တကယ်ရရှိဆက်သွွားလို့မရတော့ဘူးအဲ့လိုရပ်တန့်နေတယ်ရပ်တန့်နေတဲ့ခါကျတော့ကုံတွေဒီစဉ်းစားကြတော့ဘို့ဒီကုံတွေညီနောင်အကြီးဆုံးဆိုတော့တိုင်ပင်ကြတယ်အော်ဒီနေရာမှာတော့ငါတို့တခুঁခူတစ်စုံတစ်ခုတော့ဒီလိုတော့ရှိနေပြီထင်တယ်မမြင်ရတဲ့ပုံစံတွေတော့ရှိနေပြီဒါဖြင့်ငါတို့ရဲ့ရှင်းဘဝကဘာ၄မြန်တော်ဆက်ခဲ့ဘူးနေတော့မသိဘူးဆိုပြီးတော့ အဲဒီလိုဒီကောင်းတဲ့ညီတော်ကဒီလိုစဉ်းစားနေကြတဲ့တိုင်းမြင်နေကြတဲ့အခါမှာအရှိဘဝတုံးကဆွေမျိုးရင်းချာဖြစ်ခဲ့ဘူးတဲ့တော်ဆက်ခဲ့ဘူးတဲ့နတ်သားကတိပင်ခွကမှာတက်ပြီးတော့ကိုတင်ရှားပြပြီးတော့အမောင်တို့အမောင်တို့မြတ်စွာဘုရားသည်ဘုရားဖြစ်ပြီးဝင်မကြာသေးမီ40နဲ့6ရက်တတ်တာတတ်တာကာလပတ်လုံးဆွမ်းအားရတွေကိုမတုံ့ဆောင်းမှုပဲနဲ့အရတ်တပုချမ်းသာကိုရာခန်းစားတုံ့ဆောင်းလျက်ရှိတယ်ယခုအခါမှာသင် တဲ့ຫນົວဒီလင်းလွင်ပင်ရင်းမှာဘုရားရှင်သတင်းသုံးတော်မူတဲ့အဲ့အတွက်အမောင်တို့အဲ့ဒီမြတ်စွာဘုရားဌန်တော်ပြီးတော့ဆွမ်းအားရဖြင့်မျက်မျက်နုနုရှစ်ခိုးပူဇော်ပြီးတော့အဲ့ဒီမှာတော်ပြီးတော့တင်းတို့တော်ပြီးတော့ကတ်ကြအဲ့ဒီလိုကတ်လို့ရှင်ဘုရားရှင်ကိုအဲ့ဒီလိုမျက်နှုတ်កော်ရော့ပူဇော်တဲ့အဲ့အတွက်အမောင်တို့အခုလာတဲ့ဒီစီဝရဏမကနေရှိကာလေရှေးလျသောကာလမှစီဝဆန်းသာတွေဖြစ်လိမ့်မယ်လို့အဲ့ဒီဆွေမျိုးတော်ဘူးတဲ့ဏက သိပင်တက်ကနေပြီးတော့အဲ့လိုကိုရောင်ပြတဲ့ဇကားကိုအဲ့ဒီကိုယ်တိုင်ညီနောင်လဲကြာတော့အာအလုံးမဝမ်းမြဝမ်းသာဖြစ်ပြီးတော့တခါတည်းမဖြစ်မနေခါရဲသူတို့မှပါလာတဲ့ပြည်စီလေးနဲ့ဆွမ်းချက်နေလို့ရှိရင်အကုံပါပဲအချင်းကုံပါပဲဆိုပြီးတော့ရှင်းတော့ကတော့အ तें ယူဆောင်လာတဲ့ဒီမသွိုးနိုင်တဲ့မုံကျက်ကျက်လို့ခေါ်တဲ့ဒီပေါက်ပေါက်ဆုပ်တွေပေါ့မုံကျက်ကျက်ဆိုတာအဲ့ဒီပေါက်ပေါက်ဆုပ်တွေနဲ့ပြားဆုပ်မုံလို့ခေါ်တဲ့ဒီ ရှင်တော်ကတော့ဒီပြာစုံမဟုတ်ဆိုတာဒီမုံကိုစီရည်နဲ့ကြော်ပြီးပြီးတော့ယူလာခဲ့တာစီရည်နဲ့ကြော်ပြီးတော့မသောမပုတ်အောင်ဆိုပြီးယူလာခဲ့တဲ့ဒီကြာရှိခန်ထားနိုင်တဲ့မုံကိုယူဆောင်ထားပြီးတော့ဘုရားထင်နမရအောင်တွားပြီးတော့မြတ်စွာဘုရားထမောက်ချင်းကပ်ပြီးတော့ရိုသေစွာရှင်ဘုရားတပည့်တော်တို့ဘုန်းတော်ကြီးတော်မူတဲ့မြတ်စွာဘုရားမြတ်စွာဘုရားရဲ့တဲ့တဲ့၂ယောက်ပတ်တ ਿਆਂ မှာရက်တော်မူပြီးတော့အရှင်ဘုရားဘုန်းတော်ကြီးတော်မူတဲ့မြတ်စွာဘုရား တပိဓာရတို့ကိုသနာသပြင်းတပိဓာရတို့မှာအခုပါလာတဲ့မုံကြွကျုတ်လို့ခေါ်တဲ့ပပောက်ဆုံးနဲ့ပပောက်ဆုံးနဲ့ဒီပြားမုံဆုံးတို့ကိုအလှူခံတော်မူပါဗျာတပိဓာရတို့ခံရုံမှုတဲ့အတွက်တပိဓာရတို့အဖို့ဒီအလှူတွေကိုခံရုံမှုတဲ့အတွက်ကြောင့်နေရှင်ရလက်နေရှင်ရများစီဝါချမ်းသာများဖြစ်ပါလိမ့်မယ်လို့အဲ့လိုဘုရားရှင်ကိုတောရှောင်းတဲ့အခါမှာမြတ်စွာဘုရားရှင်က သူစားတဲ့နို့စွားကိုခန်းယူစဉ်အခါတော့ကတောထွက်မယ်ဆိုတဲ့အခါကျတော့ဂရိကာရမြမကြီးကပ်လူထားတဲ့မြေသိပိတ်ကြွယ်ပြောက်သွားတယ်မရှိတော့ဘူးတကရှေ့ချင်းနောင်တော်ဘုရားတို့ကလက်တော်ဖြစ်မယ်ဒီအဟာရတွေကိုခန်းသလားဒါမှမဟုတ်လို့ရှိရင်ဘယ်လိုပဲသဘောပေါက်ပြီးတော့ဘယ်လိုပဲဒီအလူတွေကိုခန်းတယ်လဲငါမှတ í အလူခန်းစရာတွေမရှိဘူးဆိုတဲ့အခါကျတော့ကိုုံတယ်ညီတော်လှူတတ်တဲ့ဒီမုံကြွကျင့်တဲ့ပြန်းမုံစုံတွေကို ဘာနဲ့အလူခာရယင်ကောင်းမလဲဆိုပြီးတော့ကြံစီစဉ်းစားလိုက်တဲ့အခါမှာအဲဒီလိုပဲစိတ်ထဲမှာအကြံစီလေးဖြစ်တော်ရှိသေးတဲ့အရက်လေးမျက်နာမှလာတဲ့ဒီဒရရထဝီရုံလကဝိရုဘကကုဝေဒါလို့ခေါ်တဲ့စတုမာရေနမင်းကြီး၄ရောက်တော့အတရားကိုသပိတ်တလုံးစီတကားတဲ့တလုံးစီယူ냐ယူလာပြီးတော့အိန္ဒနီလာကြောင်းညိုသပိတ်၄လုံးကိုဖျက်ရှင်ဆက်ကတ်တယ်နေဦးကအိန္ဒနီလာကြောင်းနဲ့လှူထားတဲ့သပိတ်ကြောင်းညိုသပိတ်၄လုံး အဲ့လိုကြာညိုတဲ့ဘိတ်လေးလုံးဆက်ကပ်လိုက်တဲ့အခါမှာဘုရားရှင်ကဒီလေးလုံးလုံးကိုအလူမခံပဲနဲ့ပဲမြက်တယ်အာဒါကဒီယရနာဆိုတဲ့စီချတဲ့စီသားတဲ့သဘိတ်တွေဟာယမ်းသူတော်ပြတ်နေနဲ့မသိမသိတော်ဘူးဆိုတာကိုဘုရားရှင်ကဒီအိန္ဒနီလာကြောက်နေလှုပ်ထားတာကိုအလူမခံပဲနဲ့ပဲနောက်တော့နမင်းကြီး၄ပါးတွေဟောတခါပြန်ပြီးတော့ပဲနာအဆုံးရှိတဲ့ပကတိကြောက်သဘိတ်ပဲနာ အညိုဘတနည်းအားဖြင့်ပြောရင်ဒီသပိတ်ရောင်ရှိနေတဲ့ပဲနောက်ကြာသပိတ်လေးလုံးကိုတခါတည်းဆက်ကတ်တယ်အဲ့လိုဆက်ကတ်တဲ့ခါမှာမြတ်စွာဘုရားရှင်ကဒီသပိတ်လေးလုံးကိုအလူခံပြီးတော့နမင်းကြီးလေးပါးကိုချီမြောက်လိုတဲ့အဲ့အတွက်တနာချီမြောက်လိုတဲ့အဲ့အတွက်ဒီသပိတ်လုံးတို့ကိုထပ်ထပ်ထပ်တက်ပြီးတော့တစ်လုံးနဲ့ဖြစ်အောင်အတိတ်တန်လိုက်တဲ့ခါမှာအဲ့ဒီသပိတ်ကသပိတ်လေးလုံးကတစ်လုံးနဲ့ဖြစ်သွားတယ်ဒါကြောင့်ဒီတန်ဃာတော်ဒီဆုံးဖုံးပေးတဲ့သပိတ်တွေဆိုရင်အနာရရှိတယ် ဒီဗျားကြီးရဲ့တပိတ်လေးလုံးကိုတခါလေထပ်လိုက်တဲ့အတွဲကြောင့်အကုန်လုံးထက်သွားရတယ်ဆိုပေမဲ့အနာရေးလေးရှိသေးတယ်တပိတ်လေးအဲဒီလိုအနာရေးလေးသဘောလေးဖြစ်လာတယ်လေးလုံးကအနာအနာလေးရစ်ရှိတယ်တပိတ်တစ်လုံးနဲ့ဖြစ်သွားတယ်အနာကတော့လေးရစ်ရှိတယ်သူကအဲ့တော့တအားကြောင့်မလို့မျက်စွာပါဗျာအဲ့ဒီလိုပြူတော်မူတဲ့တိုင်အခုခေတ်ယန်းတော်ဒီဟာတပိတ်ကိုအနာရေးလေးနဲ့ပါတယ်အဲဒီအနာရေးလေးနေသုံးရတယ်တပိတ်ဖုတ်တဲ့ပုံကူတွေကနားလေတယ် အဲ့တော့မြတ်စွာဘုရားကဒီသဘေးဖြင့်ကုံသိဉ္ဏောင်တို့လူတဲ့မုန်းကြွက်ကျစ်လို့ခေါ်တဲ့ပြားမုံမုန်းကြွက်စရက်နဲ့ပြားမုံစုံကိုအလူခန်းတော်ဖုံးပေးတော်မူပြီးတော့ကုံသိဉ္ဏောင်တို့နဲ့တင့်လျော်လျောက်ပတ်တဲ့အနုမောဒနာဝါမျက်ပွဲစကားတွေကိုပြောကြားတယ်တရားတော်မဟောဘူးပေါလိတရားလည်းဟောလို့မရသေးဘူးဘာလို့လဲဆိုတော့ပင်စားဝကီငါးဦးကိုဓမ္မတာရဥဆုံးတရားဟောရမှာဖြစ်လို့ဒီကုံသိဉ္ဏောင်ထဲမှာလူသားတွေထဲမှာ ပထမဥဆုံးဘုရားဖြစ်ဖြစ်ချင်းတွေ့တဲ့လူသားကတော့ဟောကပုံသားဒုတိယဥဆုံးတွေ့တဲ့လူသားကတော့ဒီတပုတ်သားလို့ခေါ်တဲ့တပုတ်သားဗန္တိကလို့ခေါ်တဲ့ဩကလာဘကညီနောင်ဒီရွှေကုန်းရဲ့ဒီအဲဘုရားတရားတွေပေါ့လေပြောမယ်ဆိုလို့ရှိရင်အဲ့တော့ဒီကုန်သိညီနောင်ကိုအနုမောဒနာတရားတွေဟောပြီးတော့နောင်တော်ခါမှာတော့ဒီပုဂ္ဂိုလ်တွေရတာဒီဘုရားတရားတန်ခါယ ರಣ ာ၃ပါး โอดิโอไดดาပြီးတော့နောက်ကျွတ်တန်းဝင်သွားကြတာပေါ့ဆိုတော့ဒီအချိန်ခါမှာတော့တန်ခါယရဏတော်ကလည်းမပေါ်ထွန်းသေးဘူးအဲ့တော့ကိုယ်တည်းညီတော်နည်းရောက်ဘုရားရှင်ကတန်ခါယရဏမပေါ်သေးတဲ့အတွက်ကြောင့်ဘုရားကိုလကောင်တရားတော်ကိုလကောင်ကိုယ်ွယ်စีกတ်၄ရောင်စีกတ်တဲ့ဗုဒ္ဓံ තර ဏကိစ္စမိဓမ္မံ තර ဏကိစ္စမိတန်ခါံ තර ဏကိစ္စမိဆိုတဲ့အတိုင်အဲ့ဒီအချိန်ခါမှာမြတ်စွာဘုရားကိုလကောင်တရားတော်ကိုလကောင်ကိုယ်ွယ်လဲလျောင်းပိုးအောင်စีกတ်ရာခုပြီစีกတ်ပြီးတော့ ဧဒေမြန်ပန်ဒီဘဂဝန္တံတရဏံခိ싸မဓမင်စာတရားဘုရားနဲ့တရားကိုဒါရည်ညွှန်းပြီးစကားနှုတ်ကိုပဲဆိုရတယ်။အဲ့လိုဆိုတဲ့ဒွေဝါသိကတရဏဂုံတည်သွားကြတယ်ပေါ့တနည်းအားဖြင့်ပြောရင်ဒီလောကမှာပထမဦးဆုံးဒွေဝါသိကတရဏဂုံတည်တဲ့ဥပဒကာတွေအားဒါမြန်မာနိုင်ငံကလို့ပြောကြတယ်။သို့တော်လည်းပဲဒါကတော့အငင်းပွားမှုတွေရှိတယ်တဲ့ဒီဩကလပဆိုတာကဟိုးအိန္ဒိယနိုင်ငံကမှလဲဩကလပဆိုတာရှိတယ်တဲ့။ အဲဒီဩဂ္ဂလာပ္ဆိုတာဒီအိန္ဒိယနိုင်ငံကဖြစ်တယ်လို့လဲတချို့ကပြောကြတယ်သို့တော်လဲပဲစာပေအရညပြောတာပဲဖြစ်ဖြစ်အခုရွှေကုံစီတီတော်ကြီးရှိတာကိုပဲကြီးကြီးဩဂ္ဂလာပ္ဆိုတာမြန်မာနိုင်ငံကပဲဖြစ်ပေါ်မှာများပါတယ်ဒါကြောင့်မလို့ဒီတရဏဂုံဒွေဝါသိကတရဏဂုံတည်တဲ့ဥပဒေကာနှူးဟာမြန်မာနိုင်ငံကဒီဒွေဝါသိကတရဏဂုံတည်တဲ့မြန်မာနိုင်ငံသားတွေဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံဟာကံကောင်းနေဖျားပွင့်နေအချိန်ခါမှာ ဒီကုံတယ်ကြီးနှစ်ဦးရဲ့ဂျေဇူးတွေကြောင့်မြတ်စွာဘုရားရှင်ရဲ့သာသနာတော်မြတ်ကြီးမြန်မာနိုင်ငံကိုရောက်ရှိလာတယ်ပေါ့တနည်းအားဖြင့်ပြောရင်ဩက္ကလာပတိုက်လို့ခေါ်တယ်မြန်မာနိုင်ငံကိုရောက်ရှိလာတယ်အဲ့လိုရောက်ရှိလာဖို့ရန်အတွက်ဒီကုံတယ်ကြီးနှောင်နှစ်ဦးကဘုရားရှင်ကိုဘလိုလျှောက်လဲဆိုတော့ဘုန်းတော်ကြီးတော်မူတော်မြတ်စွာဘုရားဘုရားတိပိတော်တို့အမြဲမပြတ်စည်းကကိုယ်ဝယ်ပူဇော်ရန်ပူဇော်ရလေးတခုခုတော့ဂရုဏာရှိထားပြီးတော့တနာချင်းမြေတော်မူပါဘုရားလို့ကုံတယ်ကြီးကလျှောက်ထားတဲ့အတွက်ကြောင့် မေဇွာဘုရားရှင်ကလက်ရလက်လို့ခေါ်တဲ့ညာဘက်လက်နဲ့ဘုရားရှင်ရဲ့ဥကောင်းတော်ကိုတုံးသတ်ပြီးတော့ဆံတော်ဓာတ်တော်တွေကိုအဲဒီဂုံတဲ့တွေကိုချीမြင်လိုက်တယ်။အဲဒီဂုံတဲ့တွေကစီးမြင်ပြီးတော့ဒီလိုဆံတော်ဓာတ်တော်တွေကိုယူပြီးတော့တခါတည်းအမတန်ဘုရားရှင်ရဲ့ဒီဆံတော်တွေကိုရတဲ့အတွက်ကြောင့်အမြတ်ရဖြစ်သုံးလောင်းလိုက်တဲ့ဗမာဝမ်မြဝမ်သာတွေဖြစ်ပြီးတော့ဂုံဂုံယောင်းဂုံဝဲတွေပြီးတဲ့အခါမှာသူတို့နေတဲ့ဩက္ခလာဇနပုတ္တ์ ဩကလာဇဏပု္လို့ခေါ်တဲ့ပေါကရဝတီမျိုးကိုသွားအဲ့ပေါကရဝတီမျိုးဆိုတာတန်ဒီတွန်တေးလို့ပြောကြတယ်အကျိုးတော့အဲ့ကိုဩကလာဇဏပု္ပေါကရဝတီမျိုးကိုပြန်လှည့်သွားပြီးတော့စံတော်တွေကိုကျုပ်အတွင်းမှထည့်ပြီးတော့ဇီတီတီတာကိုယ်ခွေတယ်တာယတနာရာဇာယတနာတတ္တဟလို့ခေါ်တယ်တတ္တဟခုနှစ်မျိုးမှာတတ္တဟဒီခွန်ခဏ္ဍတိယဌာနမှာဘုရားရှင်သရဉ်သောတော်မူတဲ့ တတ္တတတ္တစံနေတော်မူပုံပါပဲအဲ့ဒီတတ္တတတ္တစံနေတော်မူပုံကိုလည်းခုနပြောခဲ့တဲ့မဲဒီဆရာတော်ဘုရားကြီးကတတ္တတတ္တစံနေတော်မူပုံကိုဘုရားရှင်ကိုဂါရာမြားဖြင့်လကောက်ဘုရားရှင်ကိုဂါရာရိနဲ့လကောက်လင်္ကာရိနဲ့လကောက်ဘုရားရှင်ကိုဂါရာများကိုဘုရားရှင်အဲ့ဒီလိုသေရင်သုံးတော်မူပုံနေကိုဆရာတော်ဘုရားကြီးကရေးသားသိကုံး ဘီရအရီလိုပူဇော်ထားတာရှိပါတယ်ပရမန်ဘောဓိပန်လင်္ကအတုတင်းသာအာနိမိတဓာတ္တယံစေကမင်း සේ ဝသဒုတ်္တာရတနာဂရံဘေဇမဇပါလင်္စမုံစလင်္စသတ္တမအတ္တဓမ္မရာဇယတနတတ္တဌာနအဟံနမိပရမန်ရှေဥဇွားသောဘောဓိပန်လင်္ကအထောင်းတရာကြီးစွာမြင့်ကောင်းဘောဓိညောင်းမှာ ၄တောင်းထွာစွာဝတ္တေံခံဝေ ቹ ပံ ቹ နေအံဝေယရနာစံကျေစွာသတိသ၄၀ပွင့်တော်မူရပလင်သာကိုလကောင်ဗောဓိဘေအရှိဘေ၄တောင်းกว่าအပ္ပရာဇိတာပလင်ကိုပလင်ကသတ္တာဟုခေါ်ရတဲ့ဒုဒိယငကြိမ်မြတ်တော်အာနိမိသင်္သာဗောဓိဘေမှာခြံမြညိအီ၃၄လံအေသံရှင်မြောတာငံလဝေ မြောဓာတ်စဉ်ရှင်ပလင်ရဏမောင်းအောင်ရဟုတရားဓိပတိဂျွပေါင်းရှိလင်မျက်စိမဲမိတ်ဖို့စေယျောရတံ့မြော၍နေတော်မူရာအာနိမိတာရခဲဝါကို၎င်းဗောဓိပင်ရဲ့အခုအရှင်းမြောက်ဆယ်လေးလံလောက်ကွာတဲ့နေရာကိုအာနိမိတာကုန်းတော်ဆိုပြီးတော့အာနိမိတာဇီတိတော်လေးတည်ထားတဲ့အခုဖြစ်အိန္ဒိယမှာဒါရိယန်သောညီများသောဆင်ကမင်းစားဗောဓိပင်နဲ့ အနိမိဒနထာနနာနနပအလေကြားတွင်အလျာရှင်နောက်အခေါခေါလင်း60တောင်လျာဇင်ညာန်တွား၍ချွေဘွားရောကြဆက်တော်ဆက်ချရာဟုယရနာအတီးဝင်းပြောင်းဤသာတီရိလျံဝါဇင်ညာန်တာကိုလကောင်းတဲ့အဲ့ဒီဘောဓိပင် ਨੇ ဒီအနိမိဒကောင်းတော်ရဲ့ဂျားထဲမှာအရှင်းနောက်ဇင်ညာန်ရှိတယ်အဲ့ဒီဇင်ညာန်ကိုယရနာကရ ကျေဒေရနာရလေးဒီစင်ကမရနာရနာဇင်းညာရနာဇင်းညာလ <c oughs> ို့ခေါ်တယ်စင်ကမတတ်တာဟာလို့အခုခေတ်မှာတော့ခေါ်ကြတယ်တိတိဓမ္မသောကမင်းကြီးကတော့အဲ့ဒီမှာကြောက်ဒီကြောက်ကြောက်သားတွေကိုပဲထုပြီးတော့အဲ့ဒီမှာဒီဟွာလေးတွေเนี่ยဟိုညမည်ဒီလိုအခုခေတ်ပြောမယ်ဆိုလို့ရှိရင်ဟွာပေါ့ဒီကြာဘူးသဏ္ဍာန်ကြာဝင်းလေးတွေเนี่ยပုံဖော်ထားတာ၄ရှိတယ် ဆတော်တန်လေးကြိမ်မြသောရတနာကရင်းစာဗောဓိပင်မှာတမိပတ်ကို taala မြေးပြင်နောက်မြောက်ခွင်းဝဲခဲ့င်းစွာလအပိဓမခွင်းလစွာအပိဓမာကိုခွဲပြစိတ်ပြခွဲကြံညာတော်လျှံ၍သုတ္တဆင်ញင်စံွှင်ပြောရာရတနာကရကြောပေါက်ပြတာဒေဝဖန်စင်းရွှေနှန်းကို၎င်းအဲ့ဒီမှာကုဏပြောတဲ့အပိဓမာတရားတော်ဒီကိုဆင်ញင်သုံးသက်တဲ့ဗောဓိပင်ရဲ့နောက်မြောက် မာလေရှိတဲ့ဆေလံအကွာနတ်တို့ပန်စင်းတဲ့ရတနာ గర တတ္တဟာဆိုပြီးတော့ရတနာ గర ရွှေအိမ်ဆိုပြီးတော့ပြောတယ်ပြေစမန်၅ခြင်းမြသောဇဗပါလင်္စဗောဓိဗေမပြုတ်ပါတိသာရှိမြေနာတွင်ဝေကွာမှအလံ၃၀ဆွငယ်နှခုညဉ့်ညူမြရောင်ဆိတ်ကြောင်ကြောင်မှ ချောင်းရောင်းတုံးပါတုံးလူပါဟူအမြအွေလျော်နေတော်မူမအယအယျမျက်ကို၎င်းအဲ့ဒီအစားပါလာညောင်မင်းဆိုတာ body ဘင်းရဲ့အရှိတဲ့တယ်မှာရှိတယ်အလံ30နဲ့30နဲ့30လံရှိတယ်တူးရဲ့ဒီအယောင်ကလည်းစိတ်ချောင်းညောင်မင်းဆိုတဲ့အတိုင်းပဲညောင်ညောင်မင်းဟာအစိမ်းရောင်လေးတွေဖြစ်နေတယ်အခုတော့ဒီညောင်မင်းဆိုတာမရှိတော့ဘူးအဲ့ဒီမှာတိတိမာသောကမီရဲ့ကြောက်တန်ကြီးပဲရှိတော့တယ် DAO AZABALA TATTA SEITANG THA DI NE DE NYAUMEN TANIA PHIN PAUN NA DI TWA PI DO A EI NYAUMEN NI A MA GARAMANAN NI YUT DE NYAUMEN LU DI LU BYAW LU DE SANTAMAN CHAU CHENG MYA DO MAUNG SALEN NE SA SHWIN NGWE TANDA NEELA PARAMYA 5 BA AYAW WIN WIN PYAN TA SHWIN NYAUNG DO SHE TAUNG SA KWET TWIN CHAN MYE MO PHIN YWA BI JING KO YIN ME NA GA ဗပြင်းကား၍ချမ်းသာရည်မြို့ပေါ်ပျော်ပိုက်တုံသည့်မုံစလင်တာရွှေကြာနံ့လိုင်ပန်းစုံအိုင်ကို၎င်းမုံစလင်တာအိုင်ကြီးဆိုတာအဲ့ဒီမှာရှိတယ်အရှိတောင်ရမြတ်မှာ82ဒီ26လမ်းတော့ဝေးတယ်နည်းနည်းလေးဝေးတယ်ဒီဒီ body ဘင်းကသွားမယ်ဆိုရင်26လမ်းနည်းနည်းတူအောင်ဝေးတယ်တတ္တမ6ချိန်မြသောယရဏာငါသာယရဏင်းသာငါသာယရဏင်းသာရဲ့ ရတနာတိရီဗောဓိပင်ဝတောင်ရဆုံးဝဲလင်းလွင်မြေညူပိ၏ကို၍ပြမဇူလေးပါတရားထုံတရားထုံလျက်ပြမဇူလေးပါတရားထုံလျက်သုံးပုံမြကွင်းတရားမင်းဤပြောက်ခင်းဆိုင်ရာယာစာရတနာရရစီရကို၎င်းဗောဓိပင်ရဲ့တောင်ဘက်တည့်တယ်မှာရှိတဲ့အလံ40กว่าတဲ့အဲ့ဒီယာစာရတနာလို့လဲခေါ်တယ်သူ့ကိုလင်းလွင်ပင်လို့လဲခေါ်တယ်ဒါယာစာရတနာတတဟာတဲ့ ဣရေဒရဌာနံဤသို့မြတ်စွာတည်အာယတာတရားထုလီရခொနှမြီကိုအံကျွန်ုပ်ဒီမယံတပြီတော်တို့ဒီနမေနမမဂေါံတော်ယీစုစိတ်ကြီးနုလေရွှင်မြူတရရှင်ကိုပါဤမြတ်စွာဘရားဒီနေ့တော့တရဌာနာကိုမြတ်စွာဘရားသရရင်တော်မူရာပြီးတဲ့အခါမှာမင်းဖြစ်အဇပါလတတ္ထာမှာ ပြန်လေသတင်းသုံးတော်မူတာဒီကိုဟောကြားရင်ဒီကနေ့တော့ဒီလောက်တင်မဲဏိကုံချုပ်ပါပြီဘောဝတုတ္တပမင်္ဂလရခန္တုတ္တပအတိဝတ္တာသဗ္ဗဗုဒ္ဓ अनु ပါဝေနာသရာသူခိဘုံတို့တေဘောဝတုတ္တပမင်္ဂလရခန္တုတ္တပအတိဝတ္တာသဗ္ဗဓမ္မ अनु ပါဝေနာသရာသူခိဘုံတို့တေဘောဝတုတ္တပမင်္ဂလရခန္တုတ္တပအတိဝတ္တာသဗ္ဗသင်္ခါရ अनु ပါဝေနာသရာသူခိဘုံတို့တေသဗ္ဗမင်္ဂလခသိန်းတော်ပြဆိုပံသန္တရာစည်းဝါချမ်းသာများခြင်းအကြောင်း ကောင်းမြတ်တော်တရားတော်နာမင်္ဂလာသီဘောဝတုဖြစ်ပါစေသီတိသ္တပ္ပတေဝတာခတိကုံတော်ဏမြနာကောနာပောင်းတို့ရခန္တုအစဉ်ဆောင်းချပါစေကုန်သီတဘာဝဗောဓာ అను ဘာဝေန္စာခတိကုံတော်ဗျာရှင်တို့၏ကုန်တော် అనుభ ောရောကြောင့်၎င်းတဘာဓမ္မ అను ဘာဝေန္စာခတိကုံတော်တရားတော်ထိကုန်တော် అనుభ ောရောကြောင့်၎င်းတဘာတင်္ဂ అను ဘာဝေန္စာခတိကုံတော်တင်္ဂတော်တို့၏ကုန်တော် అనుభ ောရောကြောင့်၎င်း ေတောမဂံတရားနာပြိဿအပေါင်းသူတော်ကောင်းတို့တွင်ကောက봐သူက봐သာအပေါင်းသူတော်ကောင်းတို့အားတရာခအခတ်သိဒုက္ခိကိုဆိုင်နေပြအချမ်းမှအချမ်းသာခြင်းရှိကြကုန်သည်ဘဝန္တုဖြစ်ကြပါစေကုန်သတည်း